ยังไข่จีนเนี่ยดิชิ้นปีนี่ชีเดปละวะปะเนาะไอ้กู้မျိုးนี่กูดิอินเทอร์เน็ตเนี่ยยายเยอะซ้ายคันท่าได้ดากูเปลี่ยนนี่พื้นไปโกด้วยอายุจิสุดกูติงได้ดาဖြစ်ไปดิอโซမျိုးแลမတော်ပြင်းနေလွတ်တော်မှာတင်ထားပြီးသားဖြစ်ပါတယ်။ဒါပေမဲ့ပြင်းနေလွတ်တော်မှာဒါကိုအစိုးအတေဖြစ်တယ်။ဒါပေမဲ့ဒီနေ့အချိန်ထိပေါ့နော်။သူတို့ဟိုဒါကိုအကောင့်ထည့်ဖို့မအားနေတယ်။လုံးဝနဲ့အကောင့်ထည့်မခေါ်သေးပါဘူး။အဲ့တကြောင်ကျမတို့ပြည်သူတွေရတယ်ဒီအင်တာနက်ပိတ်တဲ့ကိစ္စနဲ့ပတ်သက်ပြီးအရင်အခက်ခဲဖြစ်ကြပါတယ်။အခုဆိုလို့ရှိရင်ဒီစစ်ဘေးခြံတော်မကောက်ဘူးပေါ့နော်။အခုရေဘေးဒုက္ခတွေလည်းအများကြီးရှိပါတယ်။အဲ့တော့သူတို့အခက်ခဲတွေကိုဒီအင်တာနက်မရှိတဲ့အတွက်ပေါ့နော်ချက်ချင်းချင်းမသိရသူတို့အခက်ခဲတွေအများကြီးပြုံနေတယ်သူတို့စာဝတ်နေရတဲ့အခက်ခဲတွေဖြစ်နေတယ်ဆိုတော့ဒါကိုအင်တာနက်တွေပိတ်ထားတဲ့အတွက်ကြောင့်ဒါအခြေလက်တွေကပြောင်းနေပါတယ်အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ပြည်သူတွေရတဲ့ဒီပြည်သူလွတ်တော်မှာကျွန်တော်တို့ပြည်သူဆင်နာအရာပေါ့နော်ပြည်သူအပင်အရာကျွန်တော်တို့ဒီလွတ်တော်ထင်မှာဒီအရေးတကြီးအစိုးကိုတင်သွင်းရခြင်းဖြစ်ပါအဲ့ဒီလေကိစ္စနဲ့ပတ်သက်လို့เนาะလွတ်တော်ဟာလွတ်တော်ရဲ့ function ဖြစ်တဲ့ဒီ move ဖြစ်တဲ့ရှက်ကြံပဲနဲ့နှစ်ပတ်သက်ပြီးလိုင်းကလွဲနေဘူးကြီးဌာနတစ်ခုကလုံလိုက်တဲ့အောင်ဒါအစိုးရပေါ့เนาะကဲပြီးနေအစိုးရပြက်လာတယ်ပြန်ပြီးတော့ထိန်ချောင်းဖို့ဆိုလွတ်တော်ရဲ့တာဝန်ပဲကာကွယ်ပေးဖို့မလိုဘူးအဲ့တော့ကျွန်တော်တို့ကပြည်သူတွေရဲ့အတန်ကိုကိုစားပြုပြီးတော့ဒီဟာကိုဖွင့်ပေးပါလို့တောင်းတာတော့မန္တလေးမပိတ်ဘယ်လိုခံစားမလဲနော်။ကရှင်မှာပိတ်ဘယ်လိုခံစားမလဲ။မြေပြည်မှာပိတ်ဘယ်လိုခံစားမလဲ။လူလူရဲ့ခွင့်ဆုံးမှု။ဆုံးယုံမှုကိုကျွန်တော်ကဝန်ကြီးဌာနတစ်ခုရဲ့လှုပ်လိုက်တဲ့ဆုံးယုံမှုလှုပ်လိုက်တဲ့အတွက်ကြောင့်လူလူခံစားတဲ့ပုံမှာကျွန်တော်ကဒီအဆိုးကိုတင်းတာ။တင်းရင်လွတ်လွတ်စော်ဆွေးနွေးခွင့်ပေးရမယ်။ဒီဟာကိုရှေ့ပတ်ခွင့်လည်းပြောပေးရမယ်။ပြီးပြီးတော့လွတ်တော်ပြည်သူကိုယ်စားလှယ်သဘောထားကိုဆုံးဖြတ်။ဒါပါဒါဒီမိုကရေစီနီးလမ်းမယ်။တော့ရှက်ကြံမယ်လို့ပြော။ဟိုကဆွေးနွေးခွင့်လည်းမပေးပြန်နိုင်လို့ကဆိုရင်ချက်ကြံပဲလဲဆိုတော့မူပါအောက်နေအဲ့တော့ဝန်ကြီးဌာနလုံတာကိုကာကွယ်ပေးတဲ့အဆင့်ဖြစ်သွားတယ်အဲ့တော့ဝန်ကြီးဌာနလုံတာကိုမှားတယ်မှန်တယ်မပြောဘူးမှားတယ်မှန်တယ်ဆိုတာလွတ်တော်ကဆုံးဖြတ်မှာနော်အဲ့တော့မှားတယ်မှန်တယ်ပြောဖို့မပြေတဲ့တခါလဲမှန်တယ်ဆိုပြီးတော့လုံလိုက်ရင်နစ်နာတာကကျွန်တော်ပြည်သူကနစ်နာတယ်နောက်တစ်ခုကလွတ်တော်ကတာဝန်ရှိတဲ့လူတွေကိုယ်တိုင်ကလွတ်တော်ရဲ့အခြေခံမူတွေကိုရှုဖို့အကြနေပြီဆိုတော့ကျွန်တော်ပြောချင်တယ်ဒီအင်တာနက်ပိတ်ခံထားရတဲ့ညနေလေဒီညနေနဲ့ဆိုတာတော့ဒါကယာယီပိတ်သိမ်းနေလို့ပြောတာပေါ့နော်ဒါပေမဲ့ယာယီဆိုခုတလပ်ပြီးတော့အဲအဲ့ညာယာယီဆိုဘလော့ဒီဆက်သွားမယ်လည်းကျွန်တော်မပြတ်တော့ဘူးလက်ချေလက်ချေလည်းအဲ့မှာဆက်လို့ရှိတဲ့ဒီအင်တာနက်ကိုပိတ်ထားလိုက်ပြည်ဒီမှာအတင်းမှန်လို့မရနိုင်ဘူးသူကတော့ဖုန်းရဲ့ဒီစာရုံဝန်ဆောင်မှုကြီးအဲ့ဒါကိုဖွင့်ပေးထားတယ်ဆိုပြီးပြောတယ်ပေါ့နော်ဟောဒါပေမဲ့အဲ့ဒီခါတော့မလုံလောက်ဘူးအဲ့ဒါတယောက်ချင်းပဲဆက်သွယ်လို့ရတယ်ဒီအင်တာနက်လိုင်းဆိုတာကတနိုင်ငံလုံးတစ်ကမ္ဘာလုံးပြည်ကြောင်းလို့ရတယ်ဆိုတော့တော့အမောင်ရှာချင်းဟာဘယ်တော့မှတင်းမှန်မရနိုင်ဘူးနော်တင်းမှန်မရနိုင်တာကောလာဟလတွေဖြစ်လာတယ်ကောလာဟလတွေဖြစ်လာရင်ပို့ပြီးတော့ဒေတာသူတို့မျောမနဲ့ဒီဥလိစုမိုးကြီးဒေတာလုံချုံကြီးဆိုတော့ပို့ပြီးတော့ဝေးကွာသွားမှာတော့အင်တာနက်လိုင်းပိုက်ထားတာကဘယ်သူမှအကျိုးမရှိဘူးပြောသူလိုပေါ့ဟိုရင်ဟိုစကားရှိသူလိုပေါ့နော်ဟောဒီဒီကောင်လောက်ဖွင့်တရရင်တော့ဒီကောင်နေတာလုံးဝင်မယ်ရှင်နေဝင်မယ်အဲ့ရှင်ရင်တွေကတော့ကောက်ကုတ်ကူကောက်ကုတ်ကျူးစားကြပေါ့အဲ့တော့ဒါကျွန်တော်တို့ဒီကမှာလက်ရှိဖြစ်ပေါ်နေတဲ့အရှင်းတွေပေါ့။ဒါမျိုးတွတ်တော်ကခွင့်ပြုဆိုရင်ကျွန်တော်တို့ကတွတ်တော်မှာပြည်သူတွေရဲ့ကိုယ်စားလာထိုင်နေရတာဒီလိုကိစ္စမျိုးမှာတော့မှကျွန်တော်တို့သင်ခွင့်မရဘူးဆိုရင်ကျွန်တော်တို့အတွက်ပြည်သူတွေအတွက်အများကြီးမြင့်တာ။ကျွန်တော်တို့ကတွတ်တော်ဆိုတာအစိုးရကိုချက်ကင်ပင်းစတဲ့အဖွဲ့အစည်းတွေ။ဒါကိုလုပ်ခွင့်မရဘဲတွတ်တော်ကကြားရတယ်လို့ဖြစ်နေတာပေါ့နော်။အရင်ကလည်းကျွန်တော်တို့အဲ့ဒီကြုံဘူးပါလေ။အဲ့ဒါကြောင့်ဒါမျိုးကတော့ကျွန်တော်တို့တွတ်တော်အနေနဲ့ဒီလိုမျိုးနိုင်ငံရေးအရာပဲဖြစ်စီပေါ့နော်။အဖွဲ့အစည်းအရာပဲဖြစ်စီဒါမျိုးပိတ်တာပြည်သူနင့်နာနေတယ်ဒါမျိုးကအစင်သာတစ်ခုဖြစ်သွားရင်လည်းတွတ်တော်ရဲ့ဒါဟိုဒီမှာလှုပ်ဆောင်ချက်တူတာပြည်သူတွေကအလေးမထားရပြည်သူကိုအလေးမထားရရောက်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီလိုပိတ်ပင်မှုတွေစိတ်မကောင်းပါဘူးဒါမျိုးကကျွန်တော်တို့တဲ့နင့်နာတယ်လို့ကျွန်တော်ကပြောချင်တယ်နော်ဒီခွင့်ရချိုးပေါက်တယ်ဆိုတော့အဲ့ဒီနေရာမှာဖြစ်ပျက်သမျှကိုကျွန်တော်တို့မသိနိုင်တော့ဘူးမသိနိုင်တဲ့အခါမှာဘသူကကျူးလွန်မှာလဲဥမာမိရှို့တယ်ဆိုတော့စစ်တပ်ကလည်းအေးအေးရှို့တယ်လို့ပြောတယ်အေးကလည်းစစ်တပ်ရှုပ်တယ်ပြောရွာသားတွေကစစ်တပ်ရှုပ်တယ်ပြောဖမ်းတာစစ်ရတယ်လည်းအရှိတယ်အဲ့မှာဒီဟိုရင်းပေါ့ဟိုတိုက်ပွဲဖြစ်တဲ့နေရာတွေမှာလည်းအဲဒီလက်နေကြီးကြာပြီးပောက်ကွဲတာလည်းရှိအဲ့လိုအဖြေရှာဖို့အတွက်ဓာတ်ပုံမှတ်တမ်းကတခက်တည်းအသုံးဝင်တယ်နော်ကောလာဟလဆိုတော့ဟိုတသမတဲ့ဖန်တီးလို့မရပါဘူးဒီအထောက်အထားတွေရှင်ကောလာဟလတဖြည်းဖြည်းသွားတာပေါ့အဲ့လိုကျွန်တော်တို့ကသဘောထားချင်းချင်းနဲ့ဖွင့်ပေးရမယ်နော်ကောလာဟလတွေပို့ဖြစ်အောင်အင်တာနက်ပိတ်ထားခြင်းအောင်ပို့ပြီးတော့ဒီတပ်ပြင်းမှုအနှောင့်အယှက်ဖြစ်တယ်
ဒါကြောင့်ကျွန်တော်တို့ကလူခွင့်ရှုဖို့လို့ဆိုအဲ့ဒါပေါ့လူခွင့်ရှုဖို့လို့ဆိုတက်တယ်မရှိရင်တော့ပို့ပြီးရှုဖို့ခံရမှာပေါ့အင်တာနက်တက်တယ်ရှိရင်ရှုဖို့လို့မရတော့ဘူးအဲ့တော့ဒါဖွင့်တာအစိုးရအတွက်လည်းမကောင်းဘူးကျွန်တော်မြင်တယ်နော်